မတော်တဆတူချဆောင်သွားခဲ့ရင်နောက်ဘဝမှာဖြစ်ကျင်ခဲ့တဲ့စူတောင်းကိုပြောပြလာခဲ့တဲ့တေဦးဆောင်မင်းမော့ကွန်ဆယ်လီဘော့ပရိသတ်ကြီးအားလုံးမဲ့မင်္ဂလာပါခင်ဗျာတေဦးဆောင်မင်းမော့ကွန်ကတော့ဆီအာနာရှင်ကိုရဲဝန်းတော်လန်နေတဲ့ပြည်သူအမှုပညာရှင်တယောက်လည်းဖြစ်ပါတယ်လက်ရှိမှာတော့တေဦးဆောင်မင်းမော့ကွန်ကလူမျိုးနေမိကနေပြီးတော့တော်လန်ကြီးမှာကြားတောင်းဝင်ကိုထမ်းဆောင်နေရလည်းဖြစ
ပြလာလေဖြစ်ပါတယ်အဆုံးထိကြည့်ရှုပေးကြရယ်ပရိသတ်တယောက်ချင်းစံကိုကျေးဇူးအထူးပဲတင်ရှိပါတယ်စိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာကျွန်တော်နဲ့ပြည့်စုံပြီးတော့မြန်မာပြည်သူပြည်သားရဲ့လိုလားတောင်းတနေရတဲ့အများဆုံးရောက်ရှိပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ချန်နယ်လေးကိုလည်း subscribe နေသွားခဲ့ဖို့မမေ့နဲ့နော်